ဒီတက်တော့ရနှစ်ခုစစ်စေးရေးရောက်ပဲဘုရားတို့ပြီးသူတွေအပြုံးတွေနဲ့ဝေအပြုံးတွေနဲ့ဝေလာခဲ့ကြပြီပေါ့နော်တိတ္တုံညာနှစ်ကိုစစ်စစ်ရေးကြီးကြောင့်ဘုံတို့တတိုင်းလုံးတပြီလုံးတကဘာလုံးမှာရှိတဲ့မြန်မာနိုင်ငံလူနိုင်ငံသားပြည်သူတွေဟာအပြုံးတွေနဲ့ဝေစာပြီးတော့ပြုံးပျော်လာခဲ့ကြတယ်ပြုံးပျော်လာခဲ့ကြတယ်ရည်နိုင်မောနိုင်လာကြတယ်ပြုံးနိုင်ပျော်လာကြတယ်ဒီကနေ့တစ်တုံညာနှစ်ကုန်စစ်စင်ရဲ့12ရက်ပြည့်မြောက်တဲ့နေ့တစ်တုံညာနှစ်ကုန်စစ်စင်ရေးကြီး12ရက်ပြည့်မြောက်တဲ့နေ့မှာလူဦးတော်လည်ရေးကြီးရဲ့အောင်မြင်မှုဟာထိမ့်မနိုင်သိမ့်မနိုင်တော်ဟုံထိုးခုအားနဲ့မန်နဲ့ကိုခြိတက်နေတာကိုဘုဘုတို့မြင်ရတွေ့ရတယ်တော်ဟုံထိုးခုစကန်းသိမ့်တိုက်ပွဲတွေမြို့သိမ့်တိုက်ပွဲတွေအာရပါရကြီးကိုတွေးလာရတယ်အာရပါရကြီးကိုတွေးလာရတယ်အခုဘောမားတွေတော့မှဆိုရှယ်မီဒီယာပေါ်မှာလုံးဝကြောက်ထွက်သွားတယ်နော်ဘောမားတွေတော့မှဆိုရှယ်မီဒီယာပေါ်မှာလုံးဝကြောက်ထွက်သွားတယ်ဟောင်းတို့ live တွေထဲမှာဆိုရင်ဘောမားတွေတော့မှတိတ်ပြီးမမြင်ရတော့ဘူးတယောက်တလေနှစ်ယောက်နှစ်လေလောက်ပဲတွေ့ရတော့တယ်ဘောမတွေဝမ်းနဲ့ပက်လက်နဲ့အဘကိုတင်းနေကြပြီနော်တစ်ချိန်တုန်းကနာမည်ကြီးခဲ့တဲ့တချင်းလိုပေါ့နော်တင်းတယ်နော်တင်းတယ်နော်တချင်းလိုဖြစ်နေပြီဘောမတွေအဘကိုတင်းနေကြပြီဘောမတွေမြေကြီးဇက်တီနဲ့အချိန်တိုင်းနေ့စဉ်နေ့တိုင်းငိုကြွေးနေရပြီဒီကနေ့နိုဝင်ဘာလ9ရက်တက်တုံညာနှစ်ခုစစ်စင်ရေးကြီး12ရက်ပြည့်မြောက်တဲ့နေ့မှာဘလောက်တောင်အောင်မြင်မှုတွေကိုရရှိခဲ့ပြီးတလဲဆိုရင်မြို့ပေါင်းခုနှစ်မြို့ကိုတောင်တိတ်စီရရှိသွားပြီမြို့ပေါင်းခုနှစ်မြို့တော့စခန်းခုနှစ်ခုမဟုတ်ဘူးမြို့ပေါင်းခုနှစ်မြို့နံပါတ်1ချွေးရွှေတော်တိန်းလီဖောင်ဆိုင်ကျူကုတ်ပန်းဆိုင်ကွမ်းလုံနတ်ခမ်းအဲ့ဒီမြို့ကြီး၅မြို့ဟာရှမ်းပြည်နယ်မြောက်ပိုင်းမှာရှိတယ်။နောက်စကိုင်းတိုင်းမှာမြို့ကြီး၅မြို့ကိုသိမ်းဆီးရရှိသွားပြီ။နံပါတ်1ကော်လီမြို့နံပါတ်2ခမ်းပတ်မြို့အညာဒေသစကိုင်းတိုင်းမှာမနေ့တုန်းကလို့ရင်ပါလ6ရက်နေ့ကကောလင်းမြို့တမြို့ကိုပဲတင်းစီရရှိသေးတယ်ဒီကနေ့နိုဝင်ဘာလ9ရက်နေ့မှာစခန်းပေါက်မြို့နှစ်မြို့ကိုတင်းစီရရှိသွားပြီကောလင်းမြို့နဲ့ခံပန်းမြို့တရက်ကိုတမြို့နှုံးကိုတင်းနေတာဗျာဘလောက်အော်စရာကောင်းလဲမကြခင်ထီးကြိုင်မြို့တို့တိတ်ခံရတော့ပဲကဲဘလောက်တော့အောင်မြင်မှုတွေရနေလဲဆို12ရက်ထဲနဲ့မြို့ကြီး9မြို့ကိုတိမ့်ပတ်ရရှိသွားပြီပြီးတော့ဒီຫນွေဦးတော်လည်ရေးကြီးရဲ့စကိုင်းတိုင်းအညာဒေသမှာမြို့ပေါင်း2မြို့ကိုတိမ့်သိရရှိသွားပြီအဲ့ဒါစကိုင်းတိုင်းအညာဒေသနော်စကိုင်းတိုင်းအညာဒေသရဲ့ပထမဦးဆုံးမြို့2မြို့ကိုအောင်မြင်စွာသိမ့်ပိုက်နိုင်ခဲ့တယ်တစ်တုံညာနှစ်ကိုစစ်စစ်ရဲ့
三年一打干了对吗？电价困难事故对白那个人，苗地困难苗谷对白那个人，好为啥苗地的谷对白也是个个，那边人的地的谷对白也是个人，大家人的看下米椒包面软谷，干是也本来是在嘛没地了哦，生意慢慢来了哦，也没得嘛。阿弥阿弥阿古，等于也是个嘞。比如，这东家那个三年的四十一干了对吗？十块包也能几对送个嘞。那你们先切边那边十块的个，也能切比了个红了哦，阿弥阿个嘞。那你们呢，盘米个嘞，十多半也能几十个嘞。来来家人家看连文个的十块下来也能去洗个的啊啦这东西那个十四月三年一的昂贵三年一天那个妈妈那个也当买的上嘛表面上往多都能提过没有没进来了啊我这样高了昂提过昂面目贵面子也是给的大人白了说了没干部这都让你给我试试一眼三年的干了对吗但这个个困难是一个啊个变了啊都不用来哦变你家比的喏苗白妈妈的个没有来是个但是也没他的但这个个困难是一个啊个那真是呢那真叫不对没有来是个代替亚米他的但这个家里呢没有来过变债铺啊对啊个变变那边变变那边楼外的必须得过啊杀出比多嘛变变那边这个路但这个家困难是啊刚不给地带变撇多没所以没有来过微微没有来过微微我家给苗白妈没这个但这个个困难是个变来表变味了而且但这个个困难是呢变无论满的来内味了这个带带路亚味带带路亚味然后这个个这东西那个苗白妈没的呢实在呀嘛叫路所味了是亏的特别家的特别家的喏啊蓝牛肉米特别家的大的那蓝牛肉米特别家的他那三样是亏的是看的有的三毛的我票比特别家的米大叔的我靠比特别家的蓝的家你看米特别家的哦是亏的真的真的都这样啊路也比你来家啊马拉东边为为你的路为喏马拉东边为为边你的路为是亏的真的真的啊你的马比来这边的马比来格林比的马比来格林比的马比来啊你的马比来上面的苗湾马比来呢是亏的马拉东边为我比你的路呗我比你的路呗把他妈苏格罗不都要把他妈苏格罗下面的苗白马呀的把他说下面的苗白马啊比啊比啊苏三千点比了我比了大的那蓝的超比比的蓝牛的超比比的三毛的票比比的还有下面的苗白哈是亏的马拉东比我嘛把他妈苏呀了把他妈苏呀了是亏的耶都是呀记住大干他比我是看过苗白妈妈的这个那边等于也是来的是亏的呀说这的是我让表我们亏他家开一下这个表我们是亏的耶啊记住是看你的我嘞苗白妈妈这个对白难挨的路。独立亚阿基说
Dagan ter viewer Sakangule, Yabai Mamediga, Daisy Yashi Nangabi. Tajo Sequiri, eh? Take a ye a basso, a cheese on the rest, Sakani, Yabai Mamedi, let him up. Shown the Nelly Lube Sakani, Tedesin, go, Bago Javi, Piango Javi. Let look a social kaya like me. Now the Guga, Shami, and Yao Bai. Adiga, pay ma, Sakan gong bide, pay low, you are gong good. Did don't ya nibble, Yao Bai, ma, mediga, seen it like I did. No? Arima, the cat, name a jizo, baloo sit down around, tinsabi, call can hire it. Dama goze goga, dama moo, bo moo joke. Nana say mo jim hono, bo moo joke, bo moo jee, on your looking berry. Tasequiri, belong, buha, gonga. But lose it does only Namajin it. Dama, pose, po. Dama, mu, bo, mu, ji. Bo, mu, joke. All jolly, this hungry. The cat, bo, mu, joke, bo, mu, ji, it, how ma. Dinu, udore, yet, the bite of shama. The lago, say on them, and they say on them, and they so need a hat. They go, aya, they are gone, eh? They go, don't know, chop chas, they are gone, they won't know. Now, the Guga Shamine, Miao Wine, now cho mune, she. Go take the shuginda, a tigu. Miao Wine, Mahamedi, ga. Tay choke, so shiny be. Now cho mune. Go take the sugar da a tigu, miawai mame diga, take so be so shiny be. Now so red, be uli, blow weedily, get the bees out of my weed and all. Now so red, be uli, get the bees out of my weed. A good, now so go take the sugar da a tigu, miawai mame diga, take so tan I be. Majiake, be uli no, mandalito, miawai mame diga. Say la Roma, ye de. The gallop be uru no mandalay no go, day by be bobby, so do she. The don yan nickel, yaw by mamadiga, bego yawmalay. The rau, matey la. Navy rogo yaw Roma, ye de. The rau, matey la, navy rogo yaw Roma, ye de. Tajo, mandalay lazy do, the rau lazy do. No, matey la lazy do. Maybe all lazy do good, Alma. Did don't ya nickel, sissy ye, ma, may diga. Machaki. Pay some above in it. Simon's in Pomas and go, Yawji la Roma, pity. Pay some above in it. Simon's in Pomas and go, Yawji la Roma, pity. Tajo, did don't ya nickel, sissy ye. Did the ya nickel, yaw by ma, may di ye. Sunny at the gala adreha. But loud dog, all ye hoo, yashi get the less o ye. Now, cho mune, go take the shoe ginda, a tigu, ten cho tan nine biro. Be uruin, eh, emadamago, nika, lagabi. Dorsa e jong ruddy, the ritabiro. Majagi, dorsa e jong yiha. Bidonia nickel, meow by mamadia, let him go, yaldo me. Majagi, mandalay, mue. Nando ji, jong yiha, leve, meow by mamadia, let him go, yaldo me. Mandalay, the Rao, Lise, Haleve, Miao Bai, Mahamedi, let her go out of me. Maidi la, Le, Daji, Haleve, Majagi, Miao Bai, Mahamedi, let her go out of me. Nebido, Ela, Lise, Ji, Haleve, Majagi, Miao Bai, Mahamedi, let her go, that's it. Yaromabe pite, let her go, that's it, Yaromabe pite, for no. I would also a male line. Do they don't yin they call? No? Do they don't yin they call me raw? They'll go where Trabia, Melulu, Rasha, go where Trabia, Melulu. Be able,
ချောင်းနေလောက်ပြီးပြေးဖို့ပြင်ဆင်နေရတယ်နော်ဒါဟာတက်တုံညာနှစ်ကုံစစ်စီရဲ့အောင်မြင်မှုကြီးပဲဖြစ်တယ်ပေါ့နော်နောက်တစ်ခုကတစ်တုံညာနှစ်ကုံစစ်စီရဲ့ဆက်နှစ်တာကာလအတွင်းအောင်မြင်မှုဟာဒီလောက်တင်ပဲလားဆိုတော့ဒီလောက်တင်ပဲမဟုတ်ဘူး